အားလုံးပဲမင်္ဂလာပါဒီနေ့ကျွန်တော်တင်ဆက်ပေးမယ့် recap လေးကတော့ Terminal Tech Fix ဆိုတဲ့ကျွန်တော်ရဲ့ robot မင်းသားကြီးနံပါတ်6အပိုင်း6ကိုကျွန်တော်ဖြစ်ပါတယ်ဇလန်းလေးရဲ့အရင်ရှိတာမလို့ကျွန်တော်အပိုင်းလေးနဲ့ဖွဲ့တင်မှာဖြစ်ပါတယ်ဒီနေ့ကတော့အပိုင်း1လေးစပြီးတင်မှာဖြစ်ပါတယ်အားလုံးပဲ subscribe လေးနဲ့ like လေးတစ်ချက်စီနှိပ်ပေးသွားကြပါဦးဇလန်းရဲ့အစမှာမျောလင်းချက်မရှိတော့တဲ့အနာဂတ်တစ်ခုမှာပေါ့လူသားရိုးစုနဲ့အတူလက်နက်ခံထားတဲ့စိတ်ရုပ်တွေကိုတွေ့လိုက်ရတယ်။နောက်ပြကွက်တစ်ခုမှာတော့အမျိုးသမီးတယောက်ကိုပြတယ်။အဲဒီအမျိုးသမီးကသူ့သားနဲ့အတူကဘာကြီးကိုအနာဂတ်မှာအဲ့လိုခက်ခဲတွေဖြစ်မလာအောင်လို့ကဲတင်လိုက်တယ်ဆိုတော့သိလိုက်ရတယ်။အဲ့ဒီအချိန်မှာပဲနောက်ကနေခန္ဓာကိုယ်တောင်းတဲ့လူတယောက်ရောက်လာပြီးတော့သူ့သားလေးကိုခန်းစာကျွေးလိုက်တယ်။သူ့အမေကလည်းဝန်ကဲပေမဲ့လည်းစိတ်ရုပ်တယောက်ဖြစ်နေတဲ့လူတန်ကြီးတော့မနိုင်ခဲ့ဘူး။နောက်ပြကွက်တစ်ခုမှာတော့22နှစ်ကြာပြီးတော့မက္ကဆီကိုနိုင်ငံကိုပြထားတယ်။အဲဒီအချိန်မှာပဲလမ်းပေါ်မှာရေခဲတွေတက်လာပြီးတော့လျှက်စစ်တွေပေါ်လာခဲ့တယ်။တရားအောက်ကနေနက်ပြီးထပ်ဖို့ကြိုးစားနေတဲ့အတဲတဲရလည်းအဲ့ဒါကိုမြင်သွားတယ်။ထူးဆန်းနေဆိုပြီးတော့တွားကြည့်တဲ့အချိန်မှာအလုံးကြီးကနေပြီးတော့ဖောင်ပြင်းတဲ့အမျိုးသမီးတယောက်ကျလာခဲ့တယ်။ဘယ်ကလည်းဘာကောင်လဲပြောနေတဲ့အချိန်အသက်ရှင်နေမှန်းကိုသိလိုက်ရတယ်။ဘယ်ကမှမသိတဲ့အမျိုးသမီးကိုနက်ပြီးမတက်ဘဲကိုညီနေတဲ့အချိန်ကိုလာရှူတို့ရောက်လာတယ်။ကိုလာရှူတို့ကိုနက်ပြီးမတက်လိုက်ရတဲ့အတွက်ကဘယ်သူမှမသိကြောင်ရှင်းပြနေတာကိုလက်မခံမဲ့ကိုလာရှူတို့ကစတင်ဖမ်းတယ်အဲ့ချိန်မှာပဲစိတ်ဦးလားမသိလူလားမသိတဲ့အမျိုးသမီးကစတင်တိုက်ခိုက်တယ်သူ့ကိုဖမ်းတဲ့ကိုလာရှူကိုဒုံးနဲ့ရိုက်ပြီးတနက်နဲ့ပြစ်မဲ့ကိုလာရှူကိုဒုံးနဲ့လှမ်းပေါက်လိုက်တယ်ပြီးတော့အရဲ3ယောက်လုံးကိုလည်းအိတ်တော်တိတ်ပေးလိုက်တယ်ဖောင်ပြီးနဲ့ရှောက်တော့နေတဲ့ကောင်မလေးကိုကောင်လေးရဲ့မိုက်တယ်လို့ပြောပြီးတော့သူတို့ကိုကဲတဲ့အတွက်ကျေးဇူးတင်တယ်လို့ပြောလိုက်တယ်အဲ့ချိန်မှာပဲကျေးဇူးတင်မစောနဲ့လို့ပြောပြီးတော့သူကောက်အင်ဂျီရောပါစီးပြီးတော့ကောင်ဘီကနီနဲ့ပဲထားခဲ့လိုက်တယ်ဇလန်းရဲ့နောက်ပြကွက်တစ်ခုမှာတော့မိုးနာရဲ့သူ့မောင်ရဲ့သူ့အဖေရဲ့ပျော်ရွှင်တဲ့မိသားစုလူကိုတွေ့လိုက်ရတယ်။မိုးနာရဲ့သူ့မောင်ရဲ့အလုပ်သွားတော့မယ်ဆိုပြီးတော့သူ့ဖေကိုနှုတ်ဆက်နေကြတယ်။မိုးနာနဲ့ဒန်နီယယ်နဲ့သူတို့မောင်နှမနဲ့အလုပ်သွားပြီးမကြဘူး။အဲ့မှာပဲလျှက်စစ်နဲ့ရေခဲနဲ့ရောထားတဲ့ထရက်နေဖောင်ပင်နဲ့နောက်ထပ်လူတစ်ယောက်ထွက်ကြလာတယ်။အဲ့လူကပဲအိုင်နားမှာရှိတဲ့အမျိုးသမီးရှိရနေအင်ဂျီကိုယူပြီးတော့သူ့ခန္ဓာကိုယ်မှာအရေးပြားအဖြစ်နဲ့ပုံဖော်လိုက်တယ်။တကယ်တော့အဲ့ဒါလူသက်ဆက်ရုပ်ပါ။သူကဒန်နီယယ်အဖေရှူသွားပြီးတော့ဒန်နီယယ်နဲ့မိတ်ဆွေပါလို့ပြောတယ်။ဒါပေမဲ့သူ့ဖေကလည်းဒန်နီယယ်ကိုသူတငယ်ချင်းနဲ့ဒန်နီယယ်လို့မခေါ်ဘူးဒန်နီလို့ခေါ်တယ်လို့ပြောတယ်။မိုနာတို့အလုပ်မှာတော့မိုနာတို့မောင်နှမနဲ့ကသူတို့လုပ်တဲ့နေရာမှာစီးရဲကိုအစားထိုးထားတဲ့အတွက်တိတ်ပြီးသဘောမကျကြပါဘူး။အဲ့ချိန်မှာတော့မိုနာတို့အဖေကသူ့သားသမီးထမင်းကြိုက်ချန်ခဲ့တယ်ဆိုပြီးတော့အလုပ်ကိုရောက်လာတယ်။အဲ့ဆိုတော့ပဲဖောင်ပြင်းမမကလည်းအဲ့အလုပ်ကိုလာနေတာကိုတွေ့ရတယ်။မမကတော့ညင်ညင်တတာပဲနေရင်နဲ့ကောင်းလမ်းခိုင်းပြီးတော့အဆောင်ရှိနေအင်ဂျီယူလိုက်တယ်။အဲ့ချိန်မှာဒန်နီနဲ့သူ့ဖေကတွေ့ပြီးတော့သူ့ဖေကနေလေစာချန်ခဲ့တယ်လို့သူတောက်ပြောပြီးတော့နေလေစာထုတ်ကိုပေးတယ်။အဲ့ချိန်မှာမိုနာပါရောက်လာတော့သူ့ဖေကလက်ထဲအထုပ်ကတနက်ပုံတရံပြောင်းသွားပြီးမိုနာကိုချိန်လိုက်တယ်။ချိန်နေမဲ့ဘိုးတော်နှထင်ကဖုံးကနေပွင့်သွားတယ်။ကြည့်လိုက်တော့ဖောင်ပြီးမမဖြစ်နေတယ်။မိုနာတို့ကလည်းသူ့ဖေကိုဘာလို့ပြစ်နေရလဲဆိုပြီးနားမလည်နဲ့မျက်လုံးနဲ့ကြည့်နေတဲ့အချိန်မှာမမအားပဲဂိမ်းနဲ့ထိုင်ပြစ်နေတယ်။နောက်မှသိလိုက်ရတာကမမပြစ်နေတာကလူသက်စိတ်ရုပ်ဖြစ်နေတယ်ဆိုတာကိုပဲအဲ့အချိန်မှာမမကဒီစိတ်ရုပ်ကစက္ကန့်30အတွင်းပြန်ကောင်းသွားမှမလို့မသိချင်းပြေးလို့ပြောတယ်။ဒီနေတဲ့အချိန်မှာပဲစက္ကန့်30ပြေးတော့စိတ်ရုပ်ကြီးကပြန်ကောင်းပြီးတော့ထလာတယ်။အဲ့အချိန်မှာပဲစိတ်ရုပ်ကြီးကမမိုးလိုချင်တဲ့ကလေးတယောက်တော့နောက်ကနေအားပဲပြေးလိုက်တယ်။မမကလည်းဒန်နီယယ်တို့မောင်နှမကိုခေါ်ပြီးတော့ထွက်ပြေးကြတာပေါ့။ဒီမှာပဲစိတ်ရုပ်ကလည်းမိုးနာကိုတက်ဖို့တော့လက်ကိုဓာတ်ပုံတန်ပြောင်းပြီးပြေးသွားတယ်။မမကလည်းဘယ်ရမလို့တူးနဲ့ခေါင်းကိုပိတ်ရိုက်ပြီးတော့မြေကြီးနဲ့နန်းခိုင်းတယ်။မမကလည်းစိတ်ရုပ်ကိုနှင်းနေတာပဲတူးနဲ့ဆောက်ခေါက်ကိုပိတ်ရိုက်ပြီးတော့တနေရာမှာကတ်ထားတယ်။ဒီတို့မောင်နှမကတော့လွတ်တဲ့နေရာကိုပြေးကြတယ်။အဲ့နဲ့စေယုတ်ကတော့သူတပြန်ကိုတပြန်ဓာတ်နဲ့ထိုးလိုက်တူနဲ့ထူလိုက်နဲ့တယောက်ကိုတပြန်စီချနေကြတယ်အချိန်မှာပဲမမကစေယုတ်ကြီးကိုလေဘင်းနဲ့ကိုင်းပြီးဆိုဘဘောပြစ်တင်လိုက်တယ်ဒန်နီယယ်ကလည်းအပေါ်ကနေဘာမှမသိတဲ့စိတ်ကြီးတစ်လုံးပစ်ချလိုက်တယ်မမတို့လည်းစေယုတ်ကြီးပြနေတဲ့အချိန်ခွင့်ရတော့ထွက်ပြေးကြတယ်အဲ့တော့မှသိလိုက်ရတာကမမအနာကနေပြီးတော့သူတို့ကူညိုးလာတာဆိုမှန်းသိလိုက်ရတယ်ပြီးတော့နာမည်ကလည်း Grace ပါတဲ့မမတို့ကနေသွားနေတဲ့အချိန်ဟိုကောင်မသိသေးပဲနဲ့ကားအကြီးနဲ့နိုင်ရန်ကြီးကိုဖောက်ပြီးတော့ဝင်ချလာတယ်ပြီးတော့လည်းနောက်ကနေမီးကုန်ရအောင်ကားကြီးနဲ့အားပြတွေ့သမျှကားတွေအကုန်တိုက်ပြီးတော့မမတို့ကိုလိုက်ဖမ်းတယ်မမကလည်းကားမောင်းနေနဲ့မိုးရာကိုမကြောက်နဲ့လို့ပြောတယ်ငါလာတဲ့မရှင်ကနင်းကိုကာကွယ်ဖို့လို့ပြောတယ်အဲ့တော့မှသိလဲတာကမမကမရှင်နဲ့လာတယ်ဆိုတာကိုပဲပြီးတော့နောက်ကနေလိုက်တိုက်ပြီးဆေးရုပ်ကလည်းအဓိကတော့မိုးနာကိုတက်ချင်တဲ့ဆေးရုပ်ပါပဲသူတို့ကနေလိုင်းရဲ့အရှိမပိတ်နေရကြောင်းမလို့ကားကြီးကိုနောက်ပြန်ဆုပ်ပြီးပြောင်းပြန်ကလမ်းမှာမောင်းနေကြပါတယ်တော်မမကလည်းဒီဆေးရုပ်ကိုဒီတိုင်းလိုက်ခွင့်မပေးဘဲပြန်ချမှရမယ်ဆိုပြီးတော့ဒန်နီယယ်ကိုကားမောင်းတက်လာမေးတယ်ပြီးတော့ဒန်နီယယ်ကိုကားပေးမောင်းတယ်မမကလည်းဒန်နီယယ်ကိုကားပေးပြီးတော့အနောက်ကိုလက်လာပပလေးခုန်သွားတယ်။တော့မမကလည်းဆေးရုပ်ကြီးကိုတန်ကြောင်တစ်ချောင်းရစရင်ပြစ်တယ်။အဲ့မှာဆေးရုပ်ကိုခေါင်းလေးနဲ့ရှောင်းလိုက်ပြီးတော့ကျန်တဲ့တန်ကြောင်တွေကိုပါမမကစိတ်တူပြီးတော့ထပ်ဖြစ်တယ်။အဲ့မှာရင်ဝအောင်နှချောင်းဆိုင်သွားတယ်။အိမ်မှာဟိုဘက်ကဆေးရုပ်ကလည်းခီတူမို့တော့ကားထဲမှာသူ့ရဲ့ခန္ဓာကိုယ်တစ်ပိုင်းထားခဲ့ပြီးတော့နောက်တစ်ပိုင်းကအပြူကိုထွက်ချလာတယ်။သူကဆေးရုပ်ကိုငကိုခွဲလို့ရတာပါ။မမကလည်းနောက်ဆုံးကျန်တဲ့တန်ကြောင်တစ်ချောင်းနဲ့ဆေးရုပ်ရဲ့ကားဘင်းကိုလမ်းပေးလိုက်တယ်။ကားဂျွန်းတို့သွားတဲ့အချိန်မှာပဲဆေးရုပ်ကသူ့တန်ကြောင်တစ်ချောင်းနဲ့ကောင်မကိုလမ်းပစ်တယ်။ဒါပေမဲ့မမကသူ့လက်လေးနဲ့ကားပေးလိုက်ပါတယ်။ဆေးရုပ်ကလည်းခီတူမို့တာမို့သူကားကြီးမှောက်သွားတော့မှဒန်နီယယ်တို့ကောက်နောက်ကနေအားရပေးကကိုင်းလိုက်လာပါတယ်။မမကအပေါ်ကနေပြီးတော့ဆောက်ခွက်ကြီးကိုပိတ်ရတာတော့မှလက်ကမပြုတ်သေးပါဘူး။ဆေးရုပ်ကလည်းသူ့အလိုလိုအောင်မလားဆိုပြီးသူ့လက်ကို
ကိုဓာပြောင်းပြီးတော့ဒန်နီယယ်တို့ကားရဲ့ဘိန်းကိုဖောက်ခွဲပလိုက်ပါတယ်အဲ့မှာကားကြီးကတစောင်းကြီးမောင်းနေရပါပြီချက်မှာပဲမမကားနောက်ဖုံးကို6တော့နဲ့ပြစ်ကန်လိုက်တာမလို့စေးုပ်ကြီးကအောက်မှာပြစ်ချန်ခဲ့ပါတယ်ဗျနောက်ကလာတဲ့ကားကလည်းစနစ်တကျလေးတက်ချိတ်ပေးလိုက်ပါတယ်မမတို့ကားလည်းအချိန်မထင်းတော့ပဲဘိန်းတစ်ဖက်ပေါက်နေရကြောင်းမလို့နောက်တစ်ဖက်ကထပ်ပေါက်ပြီးတော့လမ်းဘေးကိုထိုးရတော့ပါတယ်မမကတော့ခုန်ဆင်းလိုက်ပါတယ်အဲ့လိုတွေဖြစ်နေတဲ့အချိန်မှာပဲခုနကားကြီးထဲမှာကြံခဲ့တဲ့ဆက်ရွက်တပိုင်းစားပြက်ပြီးအတော့ဝင်လာတယ်မိုနာသရီကလာမှတီးလိုက်ရတာကသူ့မောင်ဒန်နီယယ်ဘိုက်ထဲကိုတန်ချောင်းဝင်နေတယ်ဆိုတော့ပဲအဲ့ဒီအချိန်မှာပဲမမကိုအကူကြီးလမ်းတောင်တဲ့ခါမှာမမပြေးလာတယ်ဒါမဲ့တီးလိုက်ရတာကဒန်နီယယ်သူ့ထက်လုံနေပြီဆိုတော့ချင်းနှချောင်းမကဲကောင်းပဲမသိတဲ့လူကတော့အောက်ကိုဆင်းပြီးတော့ခုနတက်ချိတ်လိုက်တာဘာဖြစ်သွားသေးလဲတော့ကြည့်နေတယ်အဲ့ချိန်မှာပဲသူကားအောက်ထဲကိုသူပြန်ရတော့ဆက်ရွက်ကအပေါ်ကနေနင်းပြီးခြေသွားတယ်ဆက်ရွက်ကလည်းလက်မလျှော့သေးပဲမိုနာတို့ကိုထပ်ပြီးလိုက်တိုက်နေရမှုမမကမိုနာကိုခေါ်ပြီးပြေးဖို့လုပ်တယ်အဲ့ချိန်မှာဒန်နီယယ်လည်းသူ့ကိုထားခဲ့ဖို့ပြောပြီးတော့သူ့ညီမလေးကိုကဲခိုင်းတယ်ကလည်းမိုနာကိုဆွဲထုတ်ပြီးတဲ့အချိန်မှာပဲသူတို့ကားယူဆေးကဖြတ်ပြီးတော့တိုက်ပလိုက်တယ်မမကလည်းမိုနာစင်မကောင်းတော့သိပေမဲ့ဒန်နီငယ်တည်တဲ့လက်ကားမဖြစ်အောင်လို့ချက်ချင်းထွက်ပြေးရအောင်ပြောတယ်အချိန်မှာပဲမတည်သေးတဲ့ဆေးကခန္ဓာကိုယ်ပြန်ပြီးပြေဆုံးလာခဲ့တယ်အဲ့ဒီအပြင်ကနောက်ထပ်သူ့ရဲ့ကိုဝါဆေးကပါထက်ရောက်လာတယ်မမတို့လည်းနောက်ကိုစုပ်လို့ကျုပ်ပြီးကြည့်တော့လည်းအနောက်မှာကြောက်ကြည့်ရှိတဲ့ကြောင့်လို့သူတို့မှလည်းဖြေးလန်းပြောင်းနေတယ်မြန်မာတဲ့အချိန်မှာပဲကားခင်းအောင်တစည်းရရောက်လာပြီးဆေးကိုအရင်တိုက်ပလိုက်တယ်နောက်ပြီးကားထဲကနေထားချက်ချက်ဆင်းလာလို့ဘယ်သူများလဲကြည့်လိုက်တာဖွားကြီးဖြစ်နေတယ်ဒါပေမဲ့ဖွားကြီးရဲ့ဟိုကောင်ကိုစနက်နဲ့အဲ့ပေးရဖြစ်တယ်ဒါပေမဲ့ဟိုကောင်ကအဖွားကြီးမတက်ဘဲနဲ့ကောင်းမောက်ရှိကိုတက်ဖို့အတွက်အရန်ပြေးသွားနေတယ်အဲ့ချိန်မှာအဖွားကြီးကအဆုံးသက်ပေးလိုက်တယ်မတေးပဲထားလာတဲ့ယူချောက်ကလပ်ဆေးကိုလည်းလောင်ချာလေးနဲ့ပစ်ချွေလိုက်တယ်မမတို့လည်းသူ့ကိုလာခဲ့တယ်ဘယ်သူမှမသိတာမလို့ဖွားကြီးအောက်ကိုဆင်းနေရှင်ဖွားကြီးရဲ့တနက်ကောကောက်အောင်မှပြီးလက်ကြတယ်အဲ့ချိန်မှာပဲဖွားကြီးရဲ့မြင်သွားပြီးရင်ကြီးကြီးလေးခွာမတီးလို့ပြောလိုက်တယ်အဲ့သူတို့မသိတဲ့တက်ကဟိုစိတ်ရုပ်တောင်းစားအခွဲတွေမတည်သေးဘူးဆိုတော့ပဲမိုနာကလည်းစိတ်လက်ကြပြီးတော့မမကိုအိမ်ပြန်လိုက်ဖို့ပြောတယ်မိုနာကတော့သူ့မောင်လေးတည်သွားပြီဆိုတော့အကြောင်းကိုသူ့ဖေကိုပြောပြချင်တာဖြစ်ပါတယ်ဒါပေမဲ့မမကမိုနာကိုအိမ်ပြန်စီခြင်းပါဘူးဘာလို့လဲဆိုတော့မိုနာရဲ့အဖေကလည်းတည်သွားပြီဖြစ်လို့ပါပိုစိတ်ရုပ်ကလူတယောက်ရဲ့အတွင်းယူမယ်ဆိုရင်အဲ့ယူခံရတဲ့လူကလည်းအသက်ရှင်ဖို့ chance နည်းပါတယ်ဟုတ်ကဲ့ပါဒီနေ့အပိုင်း1လေးရတော့လောက်ပါပဲမနေ့ဖန်ကြမှာပဲအပိုင်း2ကိုဆက်ပြီးတင်ပေးပါမယ်ကျေးဇူးအားလုံးကိုကျေးဇူးတင်ပါတယ်